ညာရောင်နဲ့မောင်မောင်မိုင်းတုံးရွှေတော်ဟိုရခေါင်ရှိပြတာပြင်းလာတဲ့လူကမောင်မောင်သမီးတော်ကိုသူဆောင်မုံတော်စကြတရားခောက်တော့တိုင်းပေါက်လို့ပြီကျော်မကြောက်တိုင်းကြောက်ပြီးကြောက်မြို့တီကစမြန်းလေးရှာကြောက်ပလင်ကြောက်လားကြောက်ပန်းဝီဝီဖြာတနေ့သော